ကိုတိုင်းမုံမြို့နယ်မုံမြို့တိုင်တိုက်ပွဲမှာတက်ကူလာတဲ့စွာမျိုးခြေဆိုင်စစ်ကောင်စီတပ်ခါလာရ84တရင်ကဒုတရင်မှုတက်ခွဲမှုပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်အများပြားလက်နက်ချအညံ့ခံခဲ့တယ်လို့သိရပါတယ်။မုံမြို့တိုင်တိုက်ပွဲအတွင်းစစ်ကောင်စီဘက်ကရှုံးနေနေတဲ့အတွက်ဒီဇင်ဘာလ4ရက်နေ့မှာလေရင်နဲ့စစ်ကူရောက်လာတဲ့စစ်ကောင်စီတပ်ခါလာရ84တရင်ကဗိုလ်မှူးဆင့်ရှိဒုတရင်မှုဗိုလ်ကြီးဆင့်ရှိတက်ခွဲမှုအခြားဆင့်ရရှိတွေနဲ့တပ်ဖွဲ့ဝင်အများပြားလက်နက်ချအလင်းဝင်ခဲ့တာဖြစ်ပြီးအများစုကခါလာရ84တရင်ကဖြစ်တယ်လို့တော်လိုင်းတပ်ဖွဲ့တွေကသိရပါတယ်။အတိအကျပြောဖို့စိတ်ရင်းစရာနဲ့အသေးစိတ်တော့ကျွန်တော်ပြောရခက်ပါတယ်။ KNU တရားဝင်သတင်းထုတ်ပြန်ရေးအဖွဲ့ကသတို့ထုတ်ပြန်သွားမှာပါ။အသေးစိတ်အချက်အလက်ကကျွန်တော်တို့ပြောရခက်တာကြောင့်ပါ။ဒါပေမဲ့တေးကြတာတစ်ခုကတော့မုံမြင့်သေးတိုက်ပွဲမှာတော့စစ်ကောင်စီတပ်ကအရာရှိတွေအများကြီးလက်နက်ချခဲ့တယ်ဆိုတာတရားဝင်ထုတ်ပြန်ပြီးသားပါလို့ KNU ပြောရေးဆိုခွင့်ရှိသူပရိုဆော့တော်နီက AR တိုင်းကိုပြောပါတယ်။ KNL PDF ဘူပေါင်းတပ်ဖွဲ့တွေဟာပြီးခဲ့တဲ့ဒီဇင်ဘာလ2ရက်နေ့ကစတင်ကမုံမြို့ပေါ်ရှိခမရ599တပ်ရင်းခမရ590တပ်ရင်းမုံမြို့မှရဲစခန်းနဲ့တရားထိတ်ဂိတ်စကန်တို့ကိုဝင်ရောက်တိုက်ခိုက်ခဲ့ရာဒီဇင်ဘာလ4ရက်နေ့ညနေပိုင်းမှာစကန်အားလုံးကိုသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။အခုအခါလက်နက်ချညှန့်ခံခဲ့တဲ့စစ်ကောင်စီတပ်ကဒုတရင်မှုနဲ့အဖွဲ့ကိုတော်လိုင်းပူပေါင်းအဖွဲ့ကကောင်းမွန်စွာဆောက်ရှောင်ထားပြီးမြို့သိမ်းတိုက်ပွဲအခြေအနေအသေးစိတ်ကိုမူ KNU ကဆက်လက်ထုတ်ပြန်ပြီးတော့မှဖြစ်တယ်လို့သိရပါတယ်။ဒါအပြင်မုံမျိုးကိုသိမ်းပိုက်နိုင်ပြီးနောက်တော်လိုင်းပူပေါင်းအဖွဲ့ဝင်အင်အား1500ခန့်နဲ့နေမီရှင်လင်းလုပ်ငန်းတွေဆက်လက်လှုပ်ဆောင်နေတယ်လို့ KNU ကထုတ်ပြန်ထားပါတယ်။ARV တိုင်းရဲ့မျိုးတော်ဖြစ်တဲ့ပသိမ်မျိုးအခြေဆိုင်အနောက်တောင်တိုင်းစစ်ဌာနချုပ်နာတခါနဲ့ထောင်ကုန်းမှာရှိတဲ့စစ်သားစုဆောင်ရေးအဖွဲ့တွေကတပ်ထင်းတက်ကြကြီးအပါအဝင်စစ်ကောင်စီတပ်သား20ဦးထက်မနည်းဟာတပ်ပြေးမှုရှိခဲ့တယ်လို့တပ်တွင်းသတင်းရင်းမြစ်တွေကသိရပါဗျ။ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရခိုင်ပြည်နယ်ရှေ့တန်းတွေကိုပို့ခံရမှာကိုစိုးရိမ်တာကြောင့်ပသိမ်မျိုးအခြေဆိုင်အနောက်တောင်တိုင်းစစ်ဌာနချုပ်နာတခါရှိတပ်ထင်းတက်ကြကြီး9ဦးထက်မနည်းဟာပြီးခဲ့တဲ့နိုဝင်ဘာလ30ရက်နေ့ကထွက်ပြေးသွားခဲ့ရာကြောင့်တပ်ဆိုင်ရာမိသားစုဝင်တွေကိုတပ်တွင်းမှာထိန်းသိမ်းထားတယ်လို့တပ်တွင်းသတင်းရင်းမြစ်တွေကပြောပါဗျ။တပ်ထင်းမှာတပ်ထင်းတက်ကြကြီးတွေပြေးတာ၄ရက်ရှိနေပြီ။ရှမ်းမြောက်ကိုရှည်တန်းသွားရမှာလဲဆိုတော့ညတွင်ချင်းပြေးကြတာတက်တန်းထဲမှာတော့တရင်မထွက်အောင်ထိန်းထားတာပေါ့အထဲကသူတွေလည်းပြေးဖို့လုပ်နေကြတာအများကြီးပဲအခုလိုဖြစ်သွားတော့အကုန်ကြက်သွားတယ်တက်ပြေးလို့တဲ့တက်ကြကြီးမိသားစုဝင်တွေကိုတက်ဝန်းထဲမှာဖမ်းလာတယ်တက်အပြင်ပြေးမထွက်တော့ဘူးလို့အနောက်တောင်တိုင်းစစ်ဌာနချုပ်နဲ့နှီးဆက်တဲ့တက်တရင်ရင်းမြစ်က ARV တိုင်းကိုပြောပါတယ်ဒါအပြင်ပသိမ်ကျင်းထောင်ဒီထောင်ကုန်းထဲမှာရှိတဲ့စစ်သားစုဆောင်ရင်တက်တွင်ရှိစစ်ကောင်စီတပ်ဖွဲ့ဝင်73ထက်မနည်းဟာလည်းရှည်တန်းပို့ဆောင်ခံရမှာဆိုတာကြောင့်ခွင့်မဲ့ထွက်ပြေးသွားတာကြောင့်စစ်ကောင်စီတပ်တွင်းနဲ့မြို့ပြင်နေရာတွေမှာစစ်ဆေးမှုတွေတင်းကြပ်ထားတယ်လို့တပ်တွင်းသတင်းရင်းမြစ်တွေကဆိုပါတယ်။ထောင်ကုန်းစစ်သားစုဆောင်ရေးတပ်ဝင်တွေမှာတပ်သား10ယောက်ကျော်တယ်ခွင့်မဲ့ပြေးကြတာ။လုံခြုံရေးကြတော့အကုန်ပြေးကြတာ။ပြေးတဲ့သူတွေကရှေ့တန်းပါတဲ့သူတွေကြီးပဲ။တပ်ထဲမှာဘယ်သူမှတပ်ပြင်မထွက်ရတော့ဘူး။မြို့ပြင်နေရာတွေမှာနမယ်နဲ့ကောပုံတွေနဲ့ပါတိုက်စစ်ပြီးရှာနေကြတယ်လို့ထောင်ကုန်းစစ်သားစုဆောင်ရေးတပ်နဲ့နှီးစပ်တဲ့တပ်တွင်းသတင်းရင်းမြစ်ကအရာရီတိုင်းကိုပြောပါတယ်။အလားတူပသိမ်မြို့အခြေဆိုင်အနောက်တောင်တိုင်းစစ်ဌာနချုပ်အတွင်းမှာတပ်တွင်းရာရှိတွေရှေ့တန်းထွက်ရမယ့်အပေါ်ကြောင်းရုံနေကြတာကြောင့်ပုဂ္ဂိုလ်ရေးရာအစီအမီချင်းမရှိတဲ့အခြားဆင့်တက်ကြကြီးနဲ့တပ်သားတွေကိုအကြောင်းမျိုးမျိုးပြကတိုက်ပွဲပြင်းထန်နေစေဖြစ်တဲ့ရှမ်းပြည်နယ်မြောက်ပိုင်းကိုဖိအားပေးပြောင်းရွှေ့ခိုင်းမှုတွေရှိနေတယ်လို့တပ်တွင်းသတင်းရင်းမြစ်တွေကသိရပါဗျ။စစ်ကောင်စီတနဲ့စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့တွေကဖြည့်သူရင်ခွင်ကိုခိုးလုံလာတဲ့ CDN စစ်သားနဲ့ရဲတပ်ဖွဲ့ဝင်300ကျော်ဟာတိုင်းရင်းသားလက်နက်ကိုင်တော်လိုင်းအဖွဲ့တွေတော်လိုင်းအင်အားစုတွေနဲ့အတူစစ်ကောင်စီကိုပြန်လည်တိုက်ခိုက်မှုတွေပြုလုပ်နေတယ်လို့သိရပါဗျ။စစ်တပ်ကအာဏာသိမ်းပြီးနောက်စစ်ကောင်စီတနဲ့လက်အောက်ခံရဲတပ်ဖွဲ့တွေမှာရတဲ့နီလနဲ့ရုံထွက်ကပြည်သူ့ဗန်းနိုင်အဖွဲ့နဲ့ပြည်သူ့ရင်ခွင်အဖွဲ့တွေကိုရောက်လာသူတွေဟာဆေးရနာရှင်ကိုအပိသက်ချိန်မုန်းရန်အတွက်တော်လိုင်းရေးတပ်ဖွဲ့တွေကိုတွားရောက်တောင်းဝန်ထမ်းဆောင်ရန်တောင်းဆိုမှုတွေရှိနေတယ်လို့သိရပါတယ်။အခုပြည်သူ့ဘက်ကိုခိုးလုံလာတဲ့စစ်သားလူငယ်တွေကတော့စစ်ကောင်စီကိုပြန်တိုက်ချင်ကြတာပေါ့။ပြည်သူ့ဘက်ကနေရက်တိပြီးတိုက်ခိုက်ဖို့အစဉ်အသင်းဖြစ်နေပြီ။အခက်အခဲပေါင်းစုံကနေသူတို့တွေပြည်သူ့ရင်ခွင်ခိုးလုံလာတာကလည်းပြည်သူ့ဘက်ကနေအသက်ပေးပြီးဆေးရနာရှင်ကိုတိုက်ထုတ်ဖို့ပါ။သူတို့ကိုတော်လိုင်းရေးတပ်ဖွဲ့ဝင်တွေနဲ့အတူတူတိုက်ခွင့်ပေးပါလို့လဲ CDN ပြုလုပ်လာတဲ့စစ်သားနဲ့ရဲတွေကတောင်းဆိုကြတယ်လို့ပြည်သူ့ဗန်းနိုင်စီယိုရေးတာဝန်ခံအမှန်946စစ်မြေပြင်အင်ဂျင်နီယာတက်ရင်က CDN တက်ကြကြီးတိန်းကျော်က AR တိုင်းကိုပြောပါတယ်။လက်ရှိကရင်ပြည်နယ်၊ကချင်ပြည်နယ်၊ကရင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်၊ရခိုင်ပြည်နယ်၊စကိုင်းတိုင်း၊မကွေးတိုင်း၊ပဲခူးတိုင်းနဲ့မန္တလေးတိုင်းတွေမှာတိုင်းရင်းသားလက်နက်ကိုင်တော်လိုင်းတပ်ဖွဲ့တွေ PDF တော်လိုင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့ထိတွေ့တိုက်ပွဲတွေဖြစ်ပွားလျက်ရှိပါတယ်။အဲ့ဒီတိုက်ပွဲတွေအတွင်းပြည်သူ့ရင်ခွင်ခိုးလုံလာတဲ့ CDN စစ်သားနဲ့ရဲတပ်ဖွဲ့ဝင်တွေကပါတော်လိုင်းအင်အားစုတွေနဲ့အတူစစ်ကောင်စီတပ်ကိုပြန်လည်တိုက်ခိုက်မှုတွေပြုလုပ်လျက်ရှိတယ်လို့ပြည်သူ့ဗန်းနိုင်တဲ့ဒေတာတွင်သတင်းရင်းမြစ်တွေကသိရပါဗျ။ဖုန်းအင်တာနက်မရတဲ့ဒေတာတွေစီရောက်နေသူတွေစီကတော့အသက်အသွယ်မရဘူး။လက်ရှိမှာ PDF တွေတော်လိုင်းတပ်ဖွဲ့တွေနဲ့ပူးပေါင်းပြီးတိုက်ပွဲဝင်နေတာတော့300လောက်ရှိမှာဗျ။အခုလက်တလော CDN ပြုလုပ်လာတဲ့ရဲဘော်တွေလည်းအချို့ကတော့တော်လိုင်းတပ်ဖွဲ့တွေစီတွားရောက်တောင်းဝန်ထမ်းဆောင်ခွင့်ရလို့သွားပြီ။အချို့ကတော့တွားရောက်ပူးပေါင်းပြီးတိုက်ဖို့အတွက်ခွင့်ပြုချက်စောင့်နေတော့မှာ။ကျွန်တော်ကိုယ်တိုင်လည်းပြည်သူ့ရင်ခွင်ခိုးလုံလာတာ၃နှစ်နီးပါးရှိလာပြီစစ်တပ်ထဲမှာလို့အနှောင်အဖွဲ့တွေနဲ့မနေရဘူးကိုယ်သဘောတိုင်လိုလက်စွာနေထိုင်ခွင့်ရတယ်ပြည်သူတွေရဲ့နှွေးထွေးမှုကိုခံစားရတယ်စစ်ကောင်စီရဲ့လူတစုအုပ်စုတစုရဲ့ကောင်းစားရေးအတွက်အသက်တွေအသေးခံပြီးမနေကြဘူးနဲ့ရတဲ့နီးနဲ့ပြည်သူ့ရင်ခွင်ကိုခိုးလုံစေချင်တယ်လို့ပြည်သူ့ဗန်းနိုင်စီယုံရင်တာဝန်ခံ CDS စစ်သားနဲ့ရဲတပ်ဖွဲ့ဝင်တွေရဲ့အဆောင်မှု CDN တက်ကြကြီးတင်းကျော်ကဆိုပါတယ်